ကျွန်တော်တော်တင်တော့ကိုကောင်းမယ်ဆိုကြကောင်းမယ်ဆိုနော်ဟိုဒီမှာပြည့်တယ်အဲ့ဒီနေ့ပြန်လည်းမရတော့ဘူးတော့ကတော့အားလုံးပြောက်တယ်ဟုတ်ကဲ့ဘာလို့ဆက်ဒူးသိန်း၄000နေဘယ်ကုန်း6000နေတလီရတာပြည့်ပြီဟုတ်တယ်မလို့ดูแลผิดตัวอยู่อ่ะเนาะเฮ้ยตะควินลงต่อสินี่ผิดไปกว่าโหลอ่ะมองงาเลยเฮ้ย3แลผิดตัวอยู่อ่ะเนาะควินลงก็ต่อสินมั้ยเปียเนาะฮ่าเบดูเนี่ยเปียเนาะဘာတွေပေါ်ပြောင်းနေရနော်ဆိုတော့ဟုတ်ကဲ့ကျွန်တော်ပြေးတယ်မှာရှိပါရယ်နော်ရှာကြည့်ပါဦးခြေဘလောက်ခတ်တာလဲ55လား17လားခုနကိုမင်းနဲ့ပွဲတော့55ပြောနော်ဒီပွဲတော့မသိဘူးဟမ်ဒီပွဲလည်း55ပဲလေနော်ကနအဲ့လိုတက်ထားတာမဟုတ်ဘူးမလားတဲ့ဟုတ်မဟုတ်ဘူးပြကနတော့ဟိုဟာနဲ့ပါလေဝိုင်းချင်းနဲ့အခုကကြောင်းစရာနဲ့ဟုတ်ကြောရေဝမ်း3ဖြစ်သွားပြီနော်13ပါเนาะကိုမင်းပွဲဘယ်လိုနိုင်ွားလဲဆိုတော့ကိုမင်းပါဗျာเนาะနိုင်မလို့နဲ့ရှုံသွားခဲ့တယ်ဗျဟာ3ဘွဲမှာဟုတ်ခဲ့ပါအခုကောเนาะဟုတ်ပါတယ်เนาะကျောင်းဆရာခုနဘွဲနိုင်သွားပါတယ်เนาะ1 3ပါตรีวันมาเนาะเอาเลยเนาะกูมีนโปรแตนก็เปลี่ยนแล้วตะปัดต้าอนายมาอยู่ได้อยู่เนาะฮะเปลี่ยนแล้วเนาะอ๋อ41ขึ้นตัวไปเนาะတော်တယ်ရှာတာမင်းတို့မင်းတို့ချမနှစ်ယောက်ကစောင့်နေနော်တော်တယ်ဟမ်ဟောမခနဲ့တော့နိုင်လဲမင်းမန်ဟောပလိမ့်ပေါ့နိုင်လဲစိတ်စင်းရဲ့ဟာကိုမင်းကတော့မခနဲ့တော့ဟောကိုမင်းနိုင်လဲစိတ်စင်းရဲ့ဟာနိုင်လဲစိတ်စင်းဘူးလေမစောတော့ဘူးလေဟေးမင်းကကိုင်းနေအောင်ပါဘူးเนี่ยเนี่ยดิเนลูนี่ชะเนี่ยดิเนลูนี่ไปใส่จ้ะ14บาเล่นๆเล่นๆเล่นๆ
个人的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 Two four. Two four. Come here. Hello, I'm not going to be.啊，美女嘛来呀，对呀，美女嘛来，好，对，阿哥就嘛来，佛祖吧，佛祖吧，我来就嘛来，我就嘛来。我美女嘛来，你们来。我要跟你讲，没讲。Four, two, ba. Hey, two, four, ba, no. Hey, Jie Bao, leh, the second. Dozen second.好4 2啊哈喽哥呀好的好的好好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 好那个 four two 吧，喏，好有没嘞？不老有嘛嘞？白白好拉个，哎，你们几呢？啊？别啊我，亚伟，过来啊，没事过来。哎呀，白巴布来！嗯，过来的。我那东里过不来，我那里。给我。给我。How you measure by Balagelo? No? Mounting me don't have a owner. Pull it go, that's the woman you love it. Mamma, they're not enough for them, and ain't they now? Two fiber.Two five, come in.我们姐姐的不要说来着。好嘞，表。好嘞，表。
မိုက်လို့တော့မဟုတ်ဘူးခုနှစ်ပေကိုချုပ်ထိုးနေတယ်နော်ဟေးဟေးဟေー OK 吧，对哟。年年那多少年嘛？就呀，那多大一年奖是呀？十多吧。十多比多少元呢？ကိုကြီးရဲ့ happy ညီလေးအားပေးနေရဲ့ဟာကျေးဇူးတင်ပါတယ်နော်ဘာကြီးလေတော့လေငါးပြီး30လောက်ဆော့ဗော30လောက်တော့ဆော့ဗောရောက်လေငါးပြီး30လောက်ပါမစော့တယ်မစော့နဲ့တော့ရာယူပါဟေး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 ဟာဘဒူးဆက်ပဲမှာရာယူပါရစ်ချင်းလုံးလုံးဘူးမပေးပါလို့ပါချင်ရမှုခါကြီးကဒီလိုမျိုးကHey, Bibi! Hey! What about you? Ha! မင်းတခါပုတ်ကန်ကြီးကတော့မျက်နှာလေးတွေကိုကြည့်ကြပါလို့နော်။ဆက်ပြရမင်းသား။ဒါရ။ယူတော့ရိုက်ပေးရဲ့။တော်တော်ရိုက်ပေးရဲ့ညီလေးမှတ်မိလားတဲ့။ဟုတ်ကဲ့ပါ။မှတ်မိပါပြီကနော်။ကျေးဇူးတင်ပါတယ်။အဲ့တော့အားရကောဝမ်းဝဲဝမ်းကြီးပဲကြည့်တယ်ဟာဒူထောက်လိုက်ရင်တော့ငေါ့လဲပါဘီလီယံဟဲ့ရပါတော့သူရီအိတ်ဖြစ်သွားပြီကိုကျေးဘယ်လိုပေါက်လဲဆိုတော့ကျေးပေါက်လို့မရတော့ဗျအမကအရန်กว่าဝိုင်းဟာသူရီအိတ်ဒီဘက်ကသူရီဟာတော်စီဝိုင်းဗျာဟောတော်စီဝိုင်းဗျာတော်ရီဗျာကျွန်တော်အေးအေးမလောက်ပါနဲ့ဗျာတော့ကိုင်းချင်းမှာထိုင်နေပါတယ်ဟုတ်ပါတယ်အေးတရီဗျာတော်စီ25ပြည့်ရဲ့တဲ့ဟုတ်ကဲ့ပါဗျာနော်ကျွန်တော်ပြန်ရောက်လာပါပြီဗျာနော်အဲ့ဒီနဲ့ငါတော့ပြောနေလို့ပါအေးငါပြီးလာဟုတ်ကျေတော့ဒီပွဲပြီးရင်တော့ကျွန်တော်ရဲ့ဒီနေ့ဒါနားမယ်ဗျာနော်ဘုမင်းဟိုဟုတ်ပွဲလုံးပြီးတော့တက်လိုက်တယ်ကွာဇာတာကညံ့
ကိုမင်းပွဲကကိုမင်းနိုင်မလို့လုံနဲ့ရှုံးသွားတယ်ဗျာနော်ဟိုကျွေးတယ်လို့တောက်ချက်ကြည့်တာဘာလဲခွေးရတယ်ဟုတ်ကဲ့သမင်းမစားရသေးဘူးဒီဘက်ကနေပို့ရတယ်သမင်းစားမယ်လို့လဲကိုင်းကပစရဲထက်လဲအခိုင်တွဲမယ်နော်ပြုလဲပါဟုတ်ငါဟုတ်ငါလဲပြန်လို့လွှဲမယ်နော်တခုလေးဒီပြန်ခိုင်းပါကိုမင်းရေနော်အဲ့လိုတောက်ရင်ရှက်တယ်ကျန်တော့ကိကိရှင်းနေတဲ့ကောင်မှကျေတော့ခံရတာကလက်ဆက်တယ်ဆက်တယ်နားကျလားလက်ချင်နားချင်ရာကြီးကိရှင်ဟုတ်တယ်ဗျာကိုမေးပွဲကမမဆောင်တဲ့တူပဲနိုင်မလူလူနဲ့ရှုံးသွားတာဗျာနော်နိုင်တော့မလူလူနဲ့မမဆောင်တော့ကြည့်တော့ရှည်ရသေးတယ်ခုတော့ဘုရားမကြည့်ရတော့ရတယ်ဟာကိုကြည့်ဟောမောင်းပါဗျာနော်ဆိုက်ရတယ်ဘယ်ခိုက်ရတယ်ဘယ်လိုလဲကြည့်ရလိုက်တော့တော့ရတယ်ဟာတော့ဖယ်ရင်ဒီမရတော့တော့ပြေးပဲကြိုက်တာတော့ပဲမလုပ်ပဲအဲ့ဒါတော့နေပြန်။တော့မိုင်ဝက်တော့တော့သွားပါလို့ပြန်တော့ကျွန်တော်အားပေးပါတော့။တော့မိုင်ပြီးတော့မှာမိုင်ကိုကျွန်တော်အားပေးပါတယ်။ကိုမေးပြီးသွားရင်ဝေးပါ။ဟေး။အဲ့တော့နေပြန်။ဘာလို့လဲတော့အဲ့လိုလုံးမမပေါ်ဘူး။ကိုမေးကလေးလား။ဒါရီကဒီဒီပါထွက်တယ်။ကိုမေးကလေးလား။ဟမ်တောင်းရတယ်တောင်းရတယ်။ဟာမင်းတို့ကပွဲကြတပွဲမှာ။ဟာမင်းတို့က1 3ပါနော်။1 3ပါ။ကဲဒီပွဲပြီးတော့တော့ဟမ်ဒီဒါလိုက်လေးနားမယ်နော်။ဟုတ်တယ်ဗျာ။ကျေးဇူးပါဘူး။နော်ခဏနိုင်နောက်ပိုင်းမှာဒီပွဲမှာပြည့်နေတာ။ဟုတ်တယ်။ဒီကြွေးရအရှင်းအောင်မကောင်းဘူး။ကျွန်တော်ဆရာအရှုံးပေးလို့တော့ပါနော်။ကျွန်တော်တို့အရှင်မောင်တို့တော့ရှောက်ဆက်နေပါလေ5ခဏပြီးတေပွဲကြီးပါနော်အိုင်နာကြောင်းသားနဲ့ဂရုံးလေးနဲ့ငါနဲ့ငါနဲ့အဟောပေါ်အောင်ညက်လိုက်ဘူး5ခဏပြီးပွဲကြီးဦးမယ်ဗျာနော်မေဘန်အလောက်กว่าကြာအကြောင်းမရှိပါဘူးတဲ့ကြီးနေတယ်ကြီးမနေဘူးပြန်နော်5သိန်း5တောင်းပါနော်6သိန်း6တောင်း6သိန်း6တောင်းပါနော်ဘီကြီးတွေလည်းကြီးပါတယ်နော်ဒီမှာတခါရပြည့်ပြည့်20 30အသာလေးပြည့်တယ်ပြန်နော်ဟာဘယ်နဲ့ဟာခေါင်းနဲ့ကြည့်ပြင်းလာဗနေရဗနာလုံးကြီးညာအိုးကဲနောက်ဒီကအကြော့ကြရင်တော့ကျွန်တော်တို့ကတင်းဝမ်ပြန်ပေးလိုက်မယ်ပြန်နော်ဒါပေမဲ့ဘယ်နဲ့မလာလို့အမအကြော့မှာ၄ဘွဲ့မြောက်ဝင်ရှိသေးတယ်ကနော်နောက် 1-4 ပါနော်စက်တမတ်၄မှာပါတစ်သက်ရမနေ့ပွဲငယ်တော့ပြန်ပြီးတော့နော်ဟမ်ဒါရေးပွဲ9ဘောတော့ပြန်ပေးလိုက်မယ်ဗျာနော်ဟမ်ဟမ်ခုနကပြန်9ဘောတော့ပြန်မှာတော့ဒါရေးသူတို့လည်းဘောတော့2ပွဲနော်ငါ2ပွဲ2ပွဲဟုတ်တယ်ပွဲခုတူပါ2ပွဲ2ပွဲဒီ2ပွဲတော့ပြန်လေဟမ်ဒီ2ပွဲကတဲ့ဝဲပြီးတော့မှနောက်2ပွဲပြန်ဝေးသွားပြန်နော်ဒီမကြီးရဲ့သာပဲလေโคตุบาเนาะโคตุบาเปลี่ยนยะเมตะตะเยดี9เปโอเวตู4เว้ยชีวะยะเนาะอ๋อมาละกว่าအားကြီးပါ။အေး။ဒါကလည်းအလို
你这个碰碰没变过。好不吧那再冒吧然后要不就这样子要吃吃吃吃吃吧这样子要吃吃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 因为他在没上来了都别了他在这儿别了。别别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 哎呀江南的不容易的我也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 不容易的我妈妈的，我比较，我也没毛病。哎，好的。